ပိမျိုးနယ်နဲ့တနင်္သာရီမြို့နယ်တွေမှာရှိတဲ့စပားကင်းတွေမှာဖြုတ်ပိုးတွေကြားရောက်နေမှုကြောင့်အထွက်နှုန်းထက်ဝက်ခန့်ကျဆင်းသွားနိုင်ရာကာကွယ်မှုတွေအချိန်မီလှုံ့ဆော်နေရကြောင်းဒေသခံလဲသမားတွေကပြောပါရယ်တနင်္သာရီတိုင်းဒေသကြီးအတွင်းဘိမျိုးနယ်နဲ့တနင်္သာရီမြို့နယ်တွေမှာရှိတဲ့အခုနှစ်မိုးစဘာစိုက်ခင်းတွေမှာဖြုတ်ပိုးကျရောက်တဲ့အနေနဲ့ရင်ဆိုင်နေရပြီးလေယာတချို့ကိုပြန်လဲစိုက်ပျိုးရတာစပားပြင်ဝါသွားတာတွေဖြစ်ပေါ်နေရလို့သိရပါရယ်ဖြုတ်ပိုးအနေနဲ့ကဒီနှစ်မှာပထမဆုံးကြုံတွေ့ရတာပါဖြုတ်ပိုးတွေကအရင်ကလည်းရှိပါတယ်စပားကင်းဖြက်စီးနိုင်တဲ့အနေအထားမရှိခဲ့ဘူးဒီနှစ်မှာဖြုတ်ပိုးတွေအများများလာပြီးတပင်မှာဖြုတ်ပိုးအကောင်ကြီးရာနဲ့ချီပြီးတက်နေတော့စပားပြင်တွေအစာမချက်လုံနိုင်တော့ဘူးအပြင်တွေဝါလာတဲ့နောက်ဆုံးစပားကင်းဖြက်သိမ်းပြီးပြန်ဆိုက်ရတဲ့အနေအထားဖြစ်လာတယ်တချို့လေယာတွေကတော့ဆေးဖြန်းကာကွယ်တာတွေလုပ်နေကြတယ်ကျွန်တော်စပားဆိုင်နေတာနှစ်ပေါင်း30ကျော်ပါပြီအခုမှဒီလိုအခြေအနေမျိုးကြုံတွေ့ရတာပါစိုက်ထားတဲ့စပားကင်းအေက20မှာ6အေကဖြတ်သိမ်းပြီးပြန်စိုက်ဖို့ထုံရက်နေရပါတယ်လို့ဖိမျိုးနယ်ကျွဲကူကျေးရွာကလဲပိုင်ရှင်တဦးဖြစ်တဲ့ဦးမောင်ငယ်ကပြောပါတယ်စပားကင်းတွေမှာဖြုတ်ဖို့ကြာရောက်မှုဟာဩဂုတ်လဆန်းပိုင်းကစတင်ဖြစ်ပွားခဲ့ပြီးအခုအခါရက်ပိုင်း40ကျော်ကြာမြင့်လာပြီဖြစ်ကြောင်းမိုးစဘာတန်နုမျိုးတွေနဲ့ပြန်လည်စိုက်ပျိုးဖို့စူးစမ်းနေရကြောင်းတောင်သူတွေကပြောပါတယ်ဖြုတ်ပိုးတွေကအမျိုးအစား3မျိုးလောက်ဖြစ်နေတယ်ဖြုတ်ပိုးအညိုဖြုတ်ပိုးအဖြူမအမဲဆက်ပြောက်ဖြုတ်ပိုးအစိမ်းဆိုပြီးပိုးတွေကျရောက်နေတာပါစပားပြင်တွေအစာမချက်လုံနိုင်တော့ပဲအရွက်တွေဝါလာပါတယ်ဒီပိုးကျရောက်မှုကြောင့်အပင်တွေတည်သွားနိုင်တယ်လို့ဆေးဖြန်းကာကွယ်မှုတွေလုံနိုင်ရင်လည်းပဲအထွက်နှုန်းကထက်ဝက်လောက်ကျသွားနိုင်တယ်ကျွန်တော်တို့ဒေသမှာတာမန်စပားဆိုင်ခင်းတစ်ခုကတအေကမှာတင်း90ကနေ100ကျားပဲထွက်နိုင်တယ်။စံပြဆိုင်ခင်းတွေဆိုရင်တအေကကိုတင်း100ကျော်ထွက်နိုင်တယ်။ဒါပေမဲ့ဒီနှစ်တော့တဝက်လောက်ပဲထွက်နိုင်တော့မယ်လို့ခန့်မှန်းထားပါတယ်။ပြန်ဆိုင်ရင်လည်းထွန်ရက်တဲ့အချိန်မိုးရေရရှိမှုတွေကအချိန်မီဖို့မလွယ်ဘူး။စပားကင်းတွေမပြတ်အောင်ပဲအတက်နိုင်ဆုံးဆောင်ရွက်နေရပါတယ်လို့ဘိမ့်မြုံနယ်ကလဲသမားတဦးဖြစ်တဲ့ဦးထိတ်အောင်ကပြောပါတယ်။ဖြုံပိုးကြားရောက်နေတဲ့ကျေးရွာတွေဟာဘိမ့်မြုံနယ်အတွင်းမှာရှိတဲ့ကျွဲကူးကျေးရွာအုပ်စု၊ရေမြင့်ကြီးကျေးရွာအုပ်စု၊သမုတ်ကျေးရွာအုပ်စုကပင်ကြောက်ဖြာဝွန်ဖို့ဝင်းမဲတပုတ်တရာဝအင်ကမောမစောတုံပြောတညက်ကဟန်းစားတဲ့ကျေးရွာအုပ်စုတွေဖြစ်ပြီးတနင်္သာရီမြို့နယ်အတွင်းမှာရှိတဲ့ညောင်ပင်ကွင်းပဝစားတဲ့ကျေးရွာအုပ်စုတွေဖြစ်တယ်လို့သိရပါတယ်ဖြုတ်ပိုးကြားရောက်နေမှုကြောင့်စိုက်ပျိုးရေးဦးစီးဌာနကတောင်ရင်ရှိသူတွေကလယ်သမားတွေနဲ့တွေ့ဆုံပြီးဖြုတ်ပိုးအန္တရာယ်နှိမ်နင်းရေးလှုံ့ဆော်နေပြီးဆေးလေးမျိုးကိုတပတ်ကိုတစ်ကြိမ်ဖျန်းဖို့ဆောင်ရွက်ပေးနေတယ်လို့သိရပါတယ်စပားပင်ကိုအပင်ခက်စိတ်စိတ်စိုက်ထားတာလေဝင်လေထွက်မကောင်းတာလေခွက်တွေမှာစပားကိုသာဇက်တိုက်စိုက်ပျိုးနေတာနဲ့စီးရင်ပါတာတွေကြောင့်လည်းဖြုတ်ပိုးအနေနဲ့ကြားရောက်နိုင်ကြောင်းတာဝန်ရှိသူတွေကသတိပေးထုတ်ပြန်ထားပါတယ်။တနင်္သာရီတိုင်းဒေသကြီးမှာစံစပားမဖူလုံတဲ့ဒေသတစ်ခုဖြစ်ပြီးအခုနှစ်ဖြုတ်ပိုးအနေနဲ့ကြားရောက်နေတဲ့အတွက်အထွက်နှုန်းကျဆင်းသွားမှာကိုတောင်သူတွေကစိုးရိမ်နေရလို့သိရပါတယ်။တနင်္သာရီတိုင်းဒေသကြီးမှာစင်းသူခအေယာမင်းGW11 စတဲ့မျိုးစဘာတွေကိုအဓိကစိုက်ပျိုးနေပြီးရက်တိုတက်တန်းနုစဘာကိုသာအဓိကအားထားစိုက်ပျိုးရတယ်လို့သိရပါတယ်